ားချစ်ခင်သူတော်စင်ပေါင်းလို့ရှင်ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒုဒ္ဒဒေါက်တာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင်းချောင်းတစေတစောင်းအပိုင်း53တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင်းချောင်းတစေတစောင်းအနေနဲ့ပြောလာခဲ့တာတကယ်ကိုတစေတစောင်းပါပဲတစေတစောင်းဆိုတာကကိုယ်ဘဝအတွက်ကိုကြည်ပြီးတော့ဖြောင်းအောင်တစေတစောင်းကြည်မိတာလည်းရှိတယ်သူများတွေရဲ့အဖြစ်အပျက်သူများတွေရဲ့ဘဝကိုကြည်ပြီးတော့ကိုယ်ဘဝဖြောင်းအောင်နေလာတဲ့တစေတစောင်းမျိုးလည်းရှိဖမုံရဲ့ဘဝမှာဖမုံငယ်ကလေးကကိုယ်ဘဝကိုလည်းပြန်ပြီးတော့တစေတစောင်းပြန်ကြည်လေးရှိသူများတွေကိုလည်းသူများတွေရဲ့ဘဝကိုလည်းတစေစောင်းတစေတစောင်းကြည့်လေရှိဟိုလိုဆက်စုတာမဟုတ်ပါဟိုလိုဆက်စုတာမဟုတ်တစေတစောင်းကြည့်ဒီတစေတစောင်းကြည့်လို့မြင်ရတွေ့ရတာတွေဟာကိုယ်ဘဝအတွက်တော့ဖြောင်းမှုဖြောင်းမှုပဲကျေးဇူးများတယ်ဖြောင်းမှုဖြောင်းမှုအတွက်ကျေးဇူးများလာတာဖမုံတို့အဖိုးဖမုံတို့အဖွားကအဖိုးဘက်ကအရာရှိမျိုးယိုအဖွားဘက်ကပတ်စံရှိတဲ့မျိုးယိုဘိုးတွေဘေးတွေကအဲ့လိုဆင်းသက်လာကြအဲ့လိုဆင်းသက်လာကြတဲ့အထဲဖမုံတို့ငယ်တဲ့အရွယ်ငယ်တဲ့အရွယ်ဆိုတာဒါဒီတန်းကတန်းမကတော့6တန်း9တန်းရောက်6တန်း9တန်း10တန်းအရွယ်လောက်ဆက်ဆက်စုစုတော့မဟုတ်ဘူးမြင်တတိထားမိဘာသွားတတိထားမိလဲဆိုတော့အဖွားတို့ကမိချစ်တို့ကအတော်တွေကကိုင်းနေရာတွေလှုပ်တယ်နှွားရှိတယ်လဲရှိတယ်အဓိကကတော့နှွားမွေးတာနဲ့ပတ်သက်ပြီးပြောမှာပါလောကမှာလူတွေကကြုံနေကြတယ်ကြုံနေကြတယ်အဆင်ပြေတာလဲကြုံတာရှိတယ်လဲအဆင်မပြေတာလဲကြုံတာရှိတယ်ဘသူမှအဆင်မပြေတာမကြုံရင်အဆင်ပြေတာပဲကြုံအဲ့ဒီအဆင်မပြေတာမကြုံရင်မှုအဆင်ပြေတာကိုကြုံရင်တဲ့လူတွေဟာအဆင်မပြေတာကိုဖယ်ချင်တာပေါ့အဆင်ပြေတာကြတော့ဆွဲထားချင်တာဒါလူတိုင်းရဲ့တဘာဝပဲဘုရားရှင်ကိုရမြတ်ကြီးမိန့်တော်မူတဲ့တရားနဲ့ပြောရင်တော့အဆင်ပြေတာဆိုတာဆွဲထားလို့လည်းမရအစင်မပြေတာဆိုတာတွန်းဖယ်လို့လည်းမရ။ဒါမြင့်တပည့်တော်တို့ကအစင်ပြေတာကြုံလဲလဲဆင်းခံလိုက်အစင်မပြေတာကြုံလဲလဲဆင်းခံလိုက်တလို့လား။အစင်ပြေအောင်တော့လှုပ်လို့မရဘူးလား။အစင်မပြေအောင်ရောရှောင်လို့အစင်မပြေတာရောရှောင်လို့မရအောင်ဆိုရပါတယ်။ဒါမြင့်ဘလို့ရှောင်မလဲ။အစင်မပြေတာ။အစင်ပြေအောင်ရောဘလို့လှုပ်မလဲဆို။ဒါလေးရှိရှိအားလည်းပြောခဲ့ဘူးပါတယ်။ကုသိုလ်လုပ်ရင်အစင်ပြေတာနဲ့ကြုံမယ်။အကုသိုလ်လုပ်ရင်အဆင်မပြေတာနဲ့တိုးမယ်ပြောခဲ့ဘူးတယ်ပြောခဲ့ဘူးတယ်တချို့ကလည်းစင်ကြီးတက်ကြတယ်တချို့ကလည်းပြောကြတယ်ကောင်းတာလုပ်တယ်ကုသိုလ်ဆိုတာဘုန်းကြီးတွေပြောတယ်ကုသိုလ်ဆိုတာကိုလုပ်ပါတယ်တော့လုပ်ပါတယ်ကွာဒါပေမဲ့အဆင်မပြေတာကြုံတာပဲလို့ပြောကြတာကြုံမှာပဲကြုံမှာပဲဘယ်တုန်းကကိုအဆင်မပြေအောင်လုပ်ခဲ့တာတွေကရှိခဲ့မှမှမသိပဲကြုံရတာပဲဒါမြင်အဲ့လိုအဆင်မပြေတာကြုံရင်ဘယ်လိုဖြေပြောက်မလဲရှောင်လို့မရဘူးဆိုဘယ်လိုဖြေပြောက်မလဲကောင်းတာလုပ်နေရတဲ့အဆင်မပြေတာကြုံနေဆိုရင်ဘယ်လိုဖြေပြောက်မလဲဖြေပြောက်တဲ့နည်းတွေကအများကြီးလွယ်လွယ်ပြောလိုက်ရင်တော့အိုးမကောင်းတာကြုံတဲ့အခါကွယ်လစ်လူရှူလိုက်ပေါ့ဥပိ္ပခာပြူလိုက်တကယ်တမ်းကျတော့ကိုယ့်ကိုမေးကြည့်ပေါ့ကိုယ်မကောင်းတာကြုံတဲ့အချိန်မှာကိုယ်လစ်လူရှူနိုင်လို့လားကိုယ်ဖယ်နိုင်လို့လားကိုယ်ဘယ်လိုဖြောက်နိုင်လို့လဲလစ်လူရှုတယ်ဆိုတာစာလူကဥပိ္ပခာလို့ခေါ်တယ်။မြန်မာလူပြောရင်လစ်လူရှု။လစ်လူရှုတာကလည်းပဲဘုန်းတော်ကြီးမြတ်စွာဘုရားမိန့်တော်မူခဲ့တဲ့တရားတော်တွေထဲမှာလစ်လူရှုတာက10မျိုးတောင်ရှိတယ်။ကုသိုလ်နဲ့လစ်လူရှုတာရှုလို့ရတာရှိတယ်။အကုသိုလ်နဲ့လစ်လူရှုမိနေတာရှိတယ်။
ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်တာတွေနဲ့လစ်လူရှုလို့ရှုနေရတာတွေပဲရှိအဲ့ဒီဥပိ္ပခာနဲ့ပတ်သက်ပြီး10မျိုးဟောခဲ့ဘူးတယ်ပြောခဲ့ဘူးတယ်တခါဟောရင်ပြောရင်နဲ့နားထောင်နေသူတွေအိပ်ပြောကုန်လို့ကိုညံ့တာပါကိုကဟောတာပြောတာညံ့တော့သူတို့အိပ်ပြောကုန်တာအခုလစ်လူရှုတာနဲ့ပတ်သက်ပြီးတော့အဆင်မပြေတာဂျုံတဲ့အခါလစ်လူရှုလိုက်ပေါ့ဟုတ်ပြီလစ်လူရှုတာနဲ့ပတ်သက်ပြီးပြောပြရင်အကုသို့မောဟနဲ့ဘာမှန်းမသိပဲလစ်လူရှုတာတစ်မျိုးဒါမှမဟုတ်သူ့တဘာဝကဒီအာယုံနဲ့ဒီစိတ်ဆုံပြီးတော့ဒီအာယုံကိုဒီစိတ်နဲ့ဆုံတဲ့အခါမှာဆုံအောင်ကိုလှုပ်เสียမလို့ပဲလစ်လူရှုတာတမျိုးအဲ့ကြတော့ကုသိုလ်လည်းမခေါ်ဘူးအကုသိုလ်လည်းမခေါ်ဘူးတချို့ကုသိုလ်လုပ်ရင်းနဲ့ကြတော့အလုတ်ကိုလှုပ်နေတယ်သူများတွေလို့လှုပ်เสียမလို့ပဲနဲ့လစ်လူရှုလောက်ရတာမျိုးတွေရှိတယ်အဲ့အဲ့ဒါလိုမျိုးတွေဝရိယနဲ့လစ်လူရှုရတာမျိုးရှိတယ်တတရမစ္ဆတတလို့ခေါ်တဲ့စေတသိက်သဘောနဲ့လစ်လူရှုရတာရှိတယ်မောဟကြီးနဲ့လစ်လူရှုရတာမျိုးလည်းရှိတယ်လစ်လူရှုပုံရှုနည်းတွေပေါ့ဝရိယနဲ့ကြိုးစားပြီးတော့လစ်လူရှုရတာလည်းရှိမေတ္တာကရုဏာမုဒိတာဥပိ္ပခာလို့ခေါ်တဲ့ဗျမစိုးတရား၄ပါးဥပိ္ပခာနဲ့လစ်လူရှုရတာလည်းရှိနောက်တစ်ခုကညာနုပိ္ပခာလို့ခေါ်ညာနဲ့လစ်လူရှုရတာလည်းရှိဘောဇင်ကုပိ္ပခာလို့ခေါ်တဲ့ဘောဇင်တရားနဲ့လစ်လူရှုရတာလည်းရှိလစ်လူရှုတာလေလစ်လူရှုနိုင်တယ်ကုသိုလ်ကိုလစ်လူကုသိုလ်နဲ့လည်းလစ်လူရှုနေတာလည်းရှိတယ်အကုသိုလ်ဖြစ်နေရင်လည်းလစ်လူရှုနေတာလည်းရှိတယ်ကုသိုလ်အကုသိုလ်မဟုတ်ဘဲနဲ့လစ်လူရှုနေတာလည်းရှိတယ်ကြိုးစားရင်လည်းလစ်လူရှုနေတာလည်းရှိဇန်စိတ်နဲ့လည်းလစ်လူရှုနေတာရှိအသိဉာဏ်နဲ့လည်းလစ်လူရှုနေတာရှိတယ်ဝရိယနဲ့လည်းလစ်လူရှုနေတာရှိတယ်အဲ့လိုပြောတော့ဘယ်နားလဲတော့မနားလဲအောင်ပြောရင်ဒါကိုဂယုမစိုက်တော့အားဖြင့်ဒါကိုဂယုမစိုက်တော့အဖြစ်လစ်လူရှုဒါကိုဂယုမစိုက်ရင်ဟိုကဂယုစိုက်ပေါ်ဒါဒါကိုဂယုမစိုက်ရင်ဒါကိုဂယုမစိုက်ချင်ဟိုကဂယုစိုက်အဆင်မပြေတာကိုဂယုမစိုက်ချင်အဆင်ပြေတာကိုဂယုစိုက်လိုက်ရောအဲ့တော့ကိုယ်စိတ်တက်ကအဆင်မပြေတာကိုဂယုစိုက်တဲ့ဘက်ကြီးပဲသွားနေတယ်ဆိုရင်ကိုယ့်ကိုဒုက္ခခံနေတာကိုယ့်ကိုအကုသို့အဖြစ်ခံနေတာအဆင်ပြေတာကိုဂယုစိုက်လိုက်ရင်ကုသို့ဖြစ်မှာပေါ့အဲ့ဒီကုသိုလ်ဘက်ကိုဂယုစိုက်နိုင်တဲ့အားလေးဖြစ်စေခြင်းတရားထုတ်တယ်ဆိုတာအဲ့ဒါတရားကိုအခြေခံအစအားထုတ်တယ်ဆိုတာအဲ့ဒီကုသိုလ်ဖြစ်တဲ့ဘက်ကိုဂယုစိုက်တဲ့အားလေးမွေးရတာအကုသိုလ်ဖြစ်နေတဲ့ဘက်ကိုဂယုစိုက်တာဝါသနာပါပြီးအကျင့်ပါပြီးသွားနေတာမျိုးကိုရှောင်ရတာအစင်မပြေတာရှောင်ရင်အစင်မပြေတာကိုလက်မကြည့်နဲ့ဒီလိုပဲပြောလိုက်ခြင်းတာဒီလိုမျိုးဆိုရင်တော့နားလေအေးဟိုဘက်ကပြန်ပြောရင်ကိုင်းနေရတယ်လို့မှတ်မိသေးတယ်အုတ်ဆက်ဖက်ကစကိုင်းမှာအုတ်ဆက်ဆိုတာရှိတယ်အုတ်တွေဖုတ်တဲ့ဖက်ကအဲအမေကြီးတို့ဘက်ကဆွေကြီးမျိုးကြီးတွေအုတ်ဆက်တို့ပဲကရိုတို့မျိုးတွေတော့အမျိုးတွေရှိတာဟောလေအားလုံးတို့အဲဒီကလည်းကိုင်းနေရနေဆိုတော့ဟိုကလည်းကိုင်းနေရနေရှိကြတော့တနည်းလေးမမြင်ဘူးလက်ကြီးနဲ့မောင်းချလာတာဆက်ဆက်ခုခေတ်လိုကားနဲ့မိုဘိုင်းဆက်မဟုတ်ဘူးလဲနဲ့မောင်းနဲ့မိုဘိုင်းဆက်ဘာတုံးဆိုတော့နွားစာဆင်းတဲ့ဆက်ဖုံဖုံတို့ငယ်တုန်းကနွားကြွေးမှတ်မိသေးနွားစာဝင်ဆင်းရတယ်ကူပါသေးတယ်ခြေထောက်နဲ့နင်းရတာခိုင်းဝါးခိုင်းနဲ့ထောက်ပြီးတော့ဂလောက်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 အဲနောက်ကြတော့ပြောင်းရိုးတို့ကောက်ရိုးတော့မရှိပါဘူးခိုင်းခိုင်းလောက်တာဆိုတော့ပြောင်းပင်ကောက်ရိုးအစိုးရရောအချောက်တွေရောအဲအဲ့ဒါတွေကိုစက်ကြီးနဲ့နှံစားပြောင်းနေရောစက်ကြီးနဲ့ဆင်းအင်ဂျင်ဆက်ကြီးပေါ်ကုဘူတာခေါ်လာတရုတ်နေလားမှတ်မိတော့ပါဆက်ကြီးနဲ့ဒုတ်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 ဆိုပတ်တာနဲ့ဆင်းတာအဲလာဆင်းပြီးတဲ့လူကတတ်တဆက်မှမကင်ဘူးအိမ်ကဘယ်သူမှမဆင်းတဲ့လာဆင်းဒုတ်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 နဲ့တည်တဲ့အတိုင်းမိကိုတအူအူနဲ့ပေါ်လေအိမ်ရှိမှပါပဲအိမ်ရှိဆိုအမေကြီးတို့ခြံဝင်အိမ်ရှိမှပါပဲဆင်းတာဒုတ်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 နဲ့ဆင်းအဲ့လိုပဲကြောင်းပြတဲ့အချိန်ပဲမှတ်မိဒီ6တန်း9တန်းကြောင်းပြဆင်းနေတော့ပြောတာပေါ့ကလေးတွေဆိုတာစူးစူးညံ့ညံ့တွေ့နားထောင်နေတာယိုးယိုးတွေ့ရင်ကလေးတွေကသွားနေကလေးသဘာဝပဲမမြင်ဘူးတာဆိုရင်ကြည့်ချင်တာကလေးသဘာဝအဲ့ဒါပဲဒီထဲမှာကြားဖြတ်ပြီးက
ကလေးတဘာဝဆိုတော့မမြင်ဘူးတာမြင်ကျင်တာသူသူညာညာတွေ့ရင်သွားကျင်တာလူစီရင်တဲသွားကျင်တာအဲ့ဒါကလေးတဘာဝလူကြီးဖြစ်ပြီးတော့မမြင်ဘူးတာမြင်ကျင်နေလေကလေးပဲသူသူညာညာကိုကြားကျင်နေလေအသက်နဲ့မဆိုင်ဘူးကလေးအဲ့ဒါတွားကြည့်တော့လာလာကြည့်ကျင်းကျင်နဲ့ကြားလာတော့ရိုးသွားအဲ့မှာလွယ်အိတ်တွေဘာတွေထားပေါ့ကြည့်ကြည့်နဲ့အိမ်ပြန်လွယ်အိမ်ထားကြည့်တိတဲ့တိုင်းအောက်ကတောင်းကြီးကပြေးလာနှစ်ယောက်နှစ်ယောက်တယောက်ကဒီပြောင်းရိုးတွေထိုးပြီးတော့ဆက်ကြီးကလဲနေတာကလောက်ကလောက်ကလောက်ဘဲမြည်နေတာပဲတွေးထားတာဒါကပြတ်တော့ရွှတ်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 ပြောင်းရိုးတွေလက်တက်ဆက်စားလက်တက်ဆက်စားလက်တက်ဆက်စားဖြတ်တာလေနွားစားနိုင်သလားဖြတ်အဲ့ဒါလေးတော့တွတ်တွတ်တွတ်နဲ့အမလီဟိုကဟိုကတော်ကြီးကနေပြီးတော့တဖြည်းဖြည်းနဲ့တောင်းနေကြတောင်းပြေးတယောက်ကသွားလဲအမေကူတော့ဝင်းကူသေးတယ်မှတ်မိသေးတယ်တောင်းကြီးပြည့်မပြည့်ခင်ကအကုန်မနိုင်တော့တဝက်လောက်ယူပြီးသဲသူတို့ကဂျီနဲ့နေတော့တောင်းကအဖို့3-4တောင်းရှိတယ်အေးကွာမင်းတည်ပြီးရင်ခလေးမင်းတည်ပြီးရင်ငါခဏကိုပဲသွားအောင်မေဆိုပြီးတော့တောင်းတည်တဲ့လူကခဏသွားဘူးမလို့မရှိကိုတယောက်တည်းတည်တာပေါ့ပြောတာပေါ့အလုံးလုံးနေရတာဟိုကဖြတ်တဲ့လူကလေလေအမလီတော့သူဖြတ်ပါတွေးနေလည်းမသိဘူးဩခဏနေတော့လူတယောက်ရောက်ရောက်လာတော့သူတို့အတိပါသွားရင်းနဲ့လမ်းပြသွားရင်းနဲ့ဩသူတို့ဆက်ကြီးဒီမှာမောင်းနေတာတွေ့တော့လာစကားပြောသူတို့ကလည်းစကားပြောပြောင်းရိုးဆက်ကြီးကလည်းလဲပြောင်းရိုးတွေကလည်းထိုးအေးကိုကလည်းပြောင်းရိုးတွေတောင်းတဝက်လောက်ပြည့်သေးတောင်းတဝက်လောက်ပြည့်သေးအေးကိုကသေမယ်ဆိုပြီးကြီးလိုက်တဲ့ချိန်လာလာပြောင်းရိုးဖြတ်တဲ့သူကဖြတ်နေတာပြောင်းရိုးထိုးတဲ့လူကထိုးနေတာဒါကလည်းထက်မြည်နေတာလာလာပြောင်းရိုးသေးမယ်ဆိုတော့ပြောင်းရိုးထဲမှာလက်စစ်ကလေးပါဘယ်သူလက်စစ်ကလေးတော့ဆိုတော့ပြောင်းရိုးသေးတဲ့လူရဲ့လက်စစ်ဘေးကလူနဲ့စကားပြောတာ तू မသိဘူးလက်ညိုးလေးနဲ့ထိန်သိမ့်ထိန်နေလက်ညိုးလေးပြတာမြင်သေးတဲ့ခုထိမျက်လုံးလေးမြင်နေသေးတယ်ပြောင်းရိုးလက်အဲ့ပြောင်းရိုးထဲမှာပါလာတဲ့လက်ကလေးတုတ်တုတ်တုတ်နဲ့ဟိုအိမ်မြောင်များအမိပြတ်ခုံသွားခုံနေတာအန်စီယာကောင်းတာအဲ့ဒီလူလက်ကြီးပြတ်သွားတယ်မနာဘူးကဲခုလိုခုလိုပြောရင်တော့တော်တော်တရားရှိတာလို့ပြောပါမှာဖေးပြောင်းရွှေ့စင်းတဲ့လူတရားရှိတာပေါ့လက်ကြီးပြတ်တာတော့မနာဘူးခုလိုပြောရင်တော့ကလေးတွေနဲ့တွေးဒါပေမဲ့ဘုန်းကြီးဖြစ်မှယဟန်တန်ဃာဖြစ်မှဆိုရင်တော့ဒါတရားရှိတာနဲ့လမ်းလမ်းမှမဆိုင်မှန်းသိတာပေါ့အဲ့ဒီအချိန်မှာသူ့လည်းမပြောရဘူးလေကလေးဆိုတော့အဲအဲ့ဒီမှာအမေကြီးရဲ့သမီးဒီကိုင်းနေຢာတွေကိုတာဝန်ယူတဲ့မေချစ်ပေါ့ဒေါ်ချစ်မြိုင်းနဲ့မေချစ်လို့ခေါ်တယ်အမေချစ်ကရောက်လာမေချစ်မေချစ်ဒီမကြည့်ပါဦးများမေချစ်ကမြင်သွားမြင်တော့ဟောဟောကိုဘူးအမလီတော်တော်လက်တော်ကြည်သမ်းပါအောင်တော့စကားလျှောက်ငေးပြောလိုက်အဲ့ဒီကြတော့မှအဲ့ဒီလူကသူ့လက်ကြည့်လိုက်တော့မှဟောလက်ကြီးပြတ်နေတာမြင်တော့တော့မှအမလီနာလိုက်တာဖြစ်အမလီနာလိုက်တာဖြစ်တာမှတ်မိသေးတယ်โอ้กะลีด้วยเนี่ยตุยบีมีงแก่ดาเล็บเป็ดตัวดาเรามะนาได้เฉยฉิเล็บเป็ดตัวดาเล็บเป็ดเดี๋ยวรู้ပြောมานาดาบาลุดิรู้ဖြစ်ရတာလေกะลีဘัวกะเนี่ยအဲ့ဒါစဉ်းစားတာအဲ့ဒါစဉ်းစားအဲ့ဒါမစဉ်းစားခင်ဘာလေးပေါ်တုံးဆိုတော့ကြီးစမ်းကိုယ့်အလုပ်ကိုဂယုတစိုက်မလုပ်ဘူးဖေးရလူစကားပြောเล็บเป็ดအီးတော့အီးသေးတယ်လက်ပြတ်ရုံနဲ့မကဘူးလက်ချောင်းပြတ်ရုံနဲ့မကဘူးလက်ကောက်ဝတ်ပါပြတ်ပါစေလို့အဲ့လိုစိတ်မျိုးမပေါ်ပါဘူးကို့အတီထဲမှာဘာတွေ့သွားတုံးဆိုတော့ဩကို့အလုတ်ကိုဂယုမဆိုင်မိတဲ့အခါလက်တောင်ပြတ်လောက်အောင်ထိဒုက္ခရောက်ပါလားကို့အလုတ်ကိုအလုတ်ဂယုမဆိုင်ရင်လက်တစ်စစ်ပြတ်တယ်တစ်စစ်လည်းပြတ်နိုင်တယ်လို့နှစ်စစ်လည်းပြတ်နိုင်တယ်လက်ပြတ်ပြီးတော့ဘဝပြတ်တယ်လို့ခြေထောက်ပြတ်ပြီးတော့လည်းဘဝပြတ်နိုင်တယ်နောက်ဆုံးကိုယ်လုတ်ကိုဂယုမဆိုင်တာဟာတကယ်ပြည့်စည်ခြင်း၅ပါးတိုင်ပါလားအဲ့ဒီအတိလေးဝင်လာတယ်အဲ့ဒီကလေးကဘယ်အလုတ်လုတ်လုတ်ဂယုတစိုက်ပဲလုတ်ဘယ်အပြောပြောပြောဂယုတစိုက်ပဲပြောတယ်ဘာပဲစိတ်ကူးစိတ်ကူးဂယုတစိုက်ပဲစိတ်ကူးလာဒါနဲ့မို့ဘဝဖြောင်းဖြောင်းတစည်းတစောင်းဆိုတာကိုဘဝကိုပြန်ကြည့်လို့ဖြောင်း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 လာအောင်တစည်းတစောင်းကြည့်မိသလိုသူများတွေရဲ့ဘဝကိုကြည့်ပြီးတော့လည်းပဲဖြောင်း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 လာအောင်တစည်းတစောင်းကြည့်မိတယ်ကိုယ်လုတ်ကိုလုတ်ကြစမ်းပါကိုယ်လုတ်ကိုဂယုတစိုက်မလုတ်ရင်လက်ပြတ်တယ်ခ
ฉีเป็ดดิบวายี้เป็ดตาถั่วกุบิเอไอ้อะไรอติปอล่ะลูกเรียนแล้วขัดตาไปกูบวากูเผ่าจู้ซ้าจีมีเมจู้ซ้าผมจู้ซ้านี่ไม่ติแต่มกูบวากูแลเปลี่ยนจิตุเมียบวากูแลจิอ๋อบาตั้วตุยอ่ะตรงอกูอลุกกูกะยูระไซไม่ลุยินเบี้ยหลุนในสกาပြောยินเบี้ยจีนี่เล็บแยกแตกดิแต่แม้ไอ้นี่มาอติเล้ปอตัวละตุเล็จี้แยกตาซ้อซ้อว่าไม่ออเป็นคู่มาบาลุออล่ะดิอลุกตะคู่กูกะยูไซนี่စိတ်ကအဲ့ဒီမှာပဲရှိအလုတ်ကိုဂယုမဆိုင်ဖဲနဲ့လူကိုစကားပြောနေလူစီမှာပဲစိတ်စိတ်ဆိုတာတစ်ချိန်မှတစ်ခါတစ်ခုပဲဖြစ်ပါတယ်ဒါကိုအာယုံပြုတ်နေဒါပဲတွေ့နေမှာဒါနဲ့ပတ်သက်တာပဲခံစားချက်ပေါ့ဟိုဟာကိုအာယုံပြုတ်နေဟိုဟာကိုပဲတွေ့နေပြီဟိုဟာနဲ့ပတ်သက်တာပဲခံစားချက်ပေါ့အော်အဲ့လိုလေငေတုံးကစိတ်ထဲမှာပေါ်မိတယ်စဉ်းစားမိဒါမြင့်မိမိတို့တို့အဆင်မပြေတာကြုံတဲ့အခါမှာအဆင်ပြေတာကိုကြုံနေနေဆိုရင်အဆင်ပြေမဲ့ဟာတကြီးပဲစဉ်းစားစမ်းအဆင်မပြေတာကိုပဲတွေးမယ်ကြံမယ်စဉ်းစားမယ်ဆိုရင်အဲ့လိုလည်းမပြောဘူးမပြောသမျှလည်းဆင်းရဲနေကြဒါတစ်ခုကိုဂယုဆိုင်ရင်ဒါတစ်ခုကိုမသိဟိုဟာတစ်ခုကိုဂယုဆိုင်ရင်ဒီဟာတစ်ခုကိုမသိဘူးဒီဟာတစ်ခုကိုဂယုဆိုင်ရင်ဟိုဟာတစ်ခုကိုမသိဘူးလို့တို့အဲ့ဒီ၅တန်းလောက်ကလေးက၆တန်းလောက်ကလေးကအဲ့ဒီ၅တန်း၆တန်း9တန်းအရွယ်ကလေးကဒီအသည်လေးဝင်နေပါလေအဲ့ဒါကိုစာလို့ပြောရင်ဝိရိယပက္ခလို့ခေါ်ဒါကိုဝိရိယစိုက်နေဟိုဟာကိုမလုပ်ဖြစ်ဒါကိုစိတ်ဝိရိယစိုက်နေဒီအာယုံနဲ့ဒါနဲ့ပဲတွေးနေတယ်ဟိုဟာကိုမတွေးဖြစ်ဒါလည်းပဲအာယုံပြောင်းသောအားဖြင့်ကိုယ်အလုတ်ကိုယ်လုတ်သောအားဖြင့်ကျန်တာကိုအာယုံမပြူသောအားဖြင့်မနာတာပေါ့အခုကြည့်ဗျက်ဆိုစိတ်ကဟာလက်ကြီးပြက်နေတော့ကိုတော်ကိုတော်ပြုတ်ကိုဟာတော်လေလေခယူဆိုင်ဟိုလျှောက်စကားပြောနေတာလက်ပြတ်သွားပြီကို့အလုတ်ကိုခယူဆိုင်တော့လက်ပြတ်တာပေါ့လို့လက်ပြတ်တာပေါ့တော့လို့ပြောတယ်မိချစ်ရဲ့စကားနားရကြပြီးတော့ကိုလေအဲ့ဒီအသည့်တရားလေးဝင်လာတကယ်တမ်းကျတော့နားရမအော်ဘင်းနဲ့များလက်ပြတ်တာဘာလဲပြတ်တဲ့နေရာမှာနားရဆိုတာဘာလဲဩလူတော်သေးတဲ့သဘောရှိသေးတာပဲလက်ပြတ်တာလောက်ကတော့ဘာမှခယူဆိုင်စရာမလိုပါဘူးဆိုတော့အတိညာနဲ့များညာနုပိက္ခာလို့ခေါ်တဲ့ညာဥပိက္ခာတနည်းပြောရင်ဘောဇင်ကုပိက္ခာလို့ခေါ်တဲ့မညာဖုန်ညာနိဗ္ဗာန်ရအကြောင်းဘောဇင်ခုနှစ်ပါးရဲ့အထဲမှာပါတဲ့ဥပိက္ခာအဲ့ဒီဥပိက္ခာမျိုးများရှိသွားရင်တော့ဘလောက်ကောင်းလိုက်မလဲလစ်လူရှုတယ်တကယ်တမ်းကျတော့လစ်လူရှုနိုင်တယ်ဆိုတာ तू မသိလို့ပါ तू လုပ်ငန်းကျွမ်းကျင်တော့ तू ပြောင်းရိုးစင်းနေတာလစ်လူရှုပြီးတော့လှုပ်လို့ရတယ်။ညံနဲ့လစ်လူရှုတာ။အခု तू ကမောဟနဲ့လစ်လူရှုလိုက်လို့လက်ပြတ်သွားတယ်။ရှင်းတော့ကဖြတ်နေတာကဘယ်သူမှမလာဘူး။ तू အလုပ် तू ခယူဆိုင်နေတယ်။ဘာနဲ့လစ်လူရှုနိုင်တာဆိုညံနဲ့လစ်လူရှုနေတယ်။ဝရိယနဲ့လစ်လူရှုနေတယ်။ငါအလုပ်ငါကျွမ်းကျင်နေတယ်။အေးအဲ့ဒါလေးကိုနားမလည်လဲဒီလောက်ကလေးတော့နားထောင်ပြီ။ညံနဲ့လစ်လူရှုတယ်ဆိုတာကကိုယ်စိတ်ကိုကိုကြည့်ကိုသိပြီးလစ်လူရှုတာ။ကိုယ်စိတ်ကလေးကောင်းနေရင်ဘာမှပြုပြင်စရာမလိုဘူးကိုယ်စိတ်ကလေးဆိုးနေပြုပြင်ရသားဆိုသမီးဆိုနဲ့သားလိမ်မာသမီးလိမ်မာဟုတ်ဘသူလစ်လူရှုတော့သားလိမ်မာသမီးလိမ်မာကိုပဲလစ်လူရှုတယ်စိတ်ချလို့သားဆိုသမီးဆိုကိုလစ်လူရှုလို့မရဘူးကိုယ်စိတ်ကလေးကလည်းဘဝဖြောင်ဖြောင်တစ်စီတစ်ဆောင်မှာကိုယ်စိတ်ကောင်းပြီးနိဗ္ဗာန်ရောက်အောင်ထိကိုယ်စိတ်ကိုလိမ်မာရင်ကျေးရှိတဲ့စိတ်ကလေးကိုကြည့်ပြီးကိုယ်စိတ်ကိုကိုယုံမလားကိုယ်စိတ်ကလေးကိုလစ်လူရှုလို့ရပါလားကိုယ်စိတ်ကလေးကဆိုးတတ်သေးရင်လစ်လူရှုလို့မရသေးဘူးကိုယ်စိတ်ကလေးကကောက်တတ်သေးရင်လစ်လူရှုလို့မရသေးဘူးအဲ့တော့အဆင်းမြင့်ဆုံးကတော့ဘုဇင်ခုနှစ်ပါးပါတဲ့ဥပိ္ပခာဥပိ္ပခာညံညံဥပိ္ပခာကဒါလေးလစ်လူရှုတာအဆင်းအမြင့်ဆုံးပါဝရိယကအလုတ်ကိုဂယုဆိုင်ရသေးတယ်ဒီညံဥပိ္ပခာကြတော့ကိုယ်စိတ်ကိုကိုယုံကြည်ပြီးတော့ကိုလှုပ်သမျှကောင်းတယ်ယုံတယ်ကိုပြောသမျှကောင်းတယ်ယုံတယ်ကိုစိတ်ကူးသမျှကောင်းတယ်ယုံတယ်ကိုစိတ်ဓာတ်ကောင်းတယ်ယုံတယ်ကိဉ္စီအပြာပါဒံကိဉ္စီပြာပါဒံအကတ္တဝါဘာမှကိုစိတ်ကလေးလိမ်မာအောင်ကိုဘဝဖြောက်အောင်အကြောင်းတစ်ခုလုံးလာပြုတ်ပြီးတော့တီးကြလှုပ်เสียမလိုဘဲနဲ့ငါစိတ်ကဖြောက်မှပြီးကွာလို့သောတာပန်ရဲ့စိတ်မျိုးတဂရဏံရဲ့စိတ်မျိုးအနာဂံရဲ့စိတ်မျိုးရဟန္တာရဲ့စိတ်မျိုးငါလူဖို့ရာအတွက်အားဆိုင်ပြီးစဉ်းစားเสียမလို့တော့
ငါတိနာလုံဖို့ရအတွက်အားစိုက်ပြီးစဉ်းစားစရာမလိုတော့ဘူးငါတရားလို့အားထုတ်ဖို့ငါဝေယဝဆလုပ်ဖို့ငါကုသိုလ်လုပ်ဖို့အားစိုက်ပြီးစဉ်းစားစရာမလိုတော့တဲ့စိတ်ဓာတ်ကောင်းမျိုးရရင်ဘလောက်ဘဝဖြောင်းနိုင်မလဲနိဗ္ဗာန်ထိဖြောင်းနေအားကြောင့်မို့ကုသိုလ်ကိုဖြောင်းဖြောင်းလုပ်နိုင်ဖို့ကိုယ်စိတ်ကလေးလိမ္မာယဉ်ကျေးဖို့အရေးကြီးပါတယ်ဒါတွေကနားမလဲတော်မှဘဟုတုတရအောင်နားထောင်ပြီးတော့စဉ်းစားရင်းစဉ်းစားရင်းနဲ့အသိဉာဏ်တွေတိုးပြီးတော့ဘဝဖြောင်းနေနိဗ္ဗာန်ထိရောက်တဲ့လမ်းကြောင်းပေါ်ကိုရှောင်းလန်းနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း